အခုပြောပြပြီးမှာတော့ဒီ 2D ထဲမှာပေါ့ဒီ train လောက်တာနဲ့ extend လောက်တာပေါ့အဲ့ command လေးနှစ်ခုပေါ့အဲ့တုန်းတော့ပြောပြထားမှာဖြစ်ပါတယ်အဲ့ကျွန်တော်တို့ train လုပ်မယ်ဆိုတော့ကျွန်တော်တို့ဒီ power လေးကိုပြင်ပို့တာဖြစ်မယ်tr enter နဲ့ချက်နေမယ် tr enter ဟုတ်ပြီအဲ့တော့ကျွန်တော်တို့ train မယ်ဆိုရင်တိုင်းဖြစ်လိုက်ရင်ပြတ်တယ်ပြီးဒီကနေ cross section နဲ့နှိပ်လိုက်ရင်လည်းပြတ်တယ်တိုင်းနှုတ်ရင်လည်းပြတ်တယ်အဲ့ train တာပေါ့ extend ဆိုတော့ကျွန်တော်တို့ key ကိုပြင်ထားလိုက်မယ် ex enter ပေါ့ ex enter ဟုတ်ပြီကျွန်တော်တို့အဲ့ဒီကို select မှတ်လိုက်မယ် extend ဟုတ်ပြီတော့ extend လုပ်မယ်ရတယ်တော့ extend လုပ်မယ်ရတယ်extend ကျွန်တော်တို့ trim မယ်တောက် trim မယ်ပေါ့ဒီမြောက် trim မယ် tr enter tr enter ဟုတ်ပြီကျွန်တော် extend လုပ် trim မယ်ဒီက trim မရအောင်ဒီဒါမှမတွေ့လို့ရှိနေဆိုကျွန်တော်တို့အဲ့တော့ဒီအောင်ပဲ trim ပြမယ်ဒီမြောက်ပဲ trim ပြလိုက်မယ် tr enter trim မယ်ဟုတ်ပြီကျွန်တော် trim ရတော့ကျွန်တော်ဒီမြောက် extend ပြလို့ပြမယ်နော် ex enter ဟုတ်ပြီ extend ဟုတ်ပြီပြီးဒီဘက်အပေါ်လေးကိုပြန် trim ပြမယ်နော် tr enter ဟုတ်ပြီဖြစ်လိုက်မယ်ဟုတ်ပြီဒါဆို trim နဲ့ extend လောက်တော့ရပြီထင်ပါတယ်